ော့ဆိုအားလုံးပဲမိသားပါကျွန်တော်ကတော့စင်မေတစ်ပါးလေးဖြစ်ပါတယ်ဒီနေ့ဒီမှာဆိုအဖြစ်ကျွန်တော်စပယ်ရှယ်လေးတစ်ခုပေါ့နော်အားပါလဲဆိုဘလို့လို့တည်တဲ့အတိုင်းပါပဲအာကျွန်တော်ဒီမှာဘလောက် subscriber ရှိလဲဆိုတော့ဘလို့အဲအရောကဘလို့မသိသေးဘူးဆိုတော့ကျွန်တော်ပြပြကျွန်တော်ရဲ့ short channel ဘလောက် subscriber ရှိရဲ့ကွာဘာသာနဲ့ subscriber ရှိရဲ့ဟဲ့တဲ့တဲ့ကျွန်တော်အဲ့ဒီတော့အဲ့ဒီ special အမည်နဲ့ကျွန်တော်ဘာလို့မလဲဆိုတော့ကျွန်တော်ဘာလဲယနေ့ယနေ့မဟုတ်ပါအာဘာလဲဘာလဲလက်ဖြန်ကြရင်ကျွန်တော်ရဲ့အာကျွန်တော်ရဲ့အမပေါ့နော်အမနဲ့ကျွန်တော်နဲ့one by one မေကမစကထားမဟုတ်ပါဘူးမေမေကုန်းနေမယ်ဖြေနိုင်တဲ့သူကဘယ်လောက်ဒီလားအပပဖြေနိုင်တဲ့သူကဘယ်လောက်မလဲဒီလားဒီလားအေးမတည်ဘူးဆိုရင်ရှင်ကြောက်ပြတ်ပြတ်ဖြေနိုင်တဲ့သူကပတ်စံတထောင်ပြရအောင်မေကောအခု20လေး20လောက်မေလုံးမဖြေနိုင်ဘာကျွန်တော်တို့ဖာအဲ့ဒီရဲ့အဲ့ဒီရမယ့်တစ်ထောင်ဘာနိုင်လဲဆိုရင်တစ်ထောင်ရမယ်ဒါနဲ့အဲ့ဒီတစ်ထောင်ဟာအဲ့အဲ့ဒီအဲ့ဒီကြီးမလောင်းဗျာအာကျွန်တော်အဲ့ဒီကြီးမလောင်းနိုင်တဲ့သူကကြောင့်တော့ဘူးတော့ကြီးဟိုးဟိုးလို့ကိုကျွန်တော်စုံစမ်းစစ်ချင်လေရှုံးတဲ့တူကဘာနဲ့ဖူတာလဲအဲ့လိုမျိုးတော့လေပြောရှင်နောက်ထပ် challenge တစ်ခုကကြတော့ကျွန်တော်တို့ရေဘူးဆောင်မယ်ရေဘူးဆောင်နိုင်လို့ရှင် channel ပိုင်းမယ်ဟုတ်ပါဖြတ်ရိုက်ရေစကိုင်းပိုရှုံးကြောနေတော့အဲ့တော့အဲ့ special အနေနဲ့ကျွန်တော်မလက်ဆိုင်လာကျွန်တော်မှကိုယ်တိုင်ကျွန်တော်တော့ဟာကျွန်တော်သူ့ကျွန်တော်ယနေ့ตุ๊สิโอเซยยังจังตับขอมั้ยโอเคป้าขอเลยชิมาตุมลาเลยชิแล้วจังเลยไม่ตัดนายไอ้นี่ปวยเผ็ดแพ้ได้มั้ยปูชิตุมลาแล้วไม่จังน่ะมาเลยไล่เนาะปวยเผ็ดจังมาลาเนี่ยจังญาติลามาว่าจังอยากโอเคเออสบายปูชิชอบเนาะนี่เนาะ Living, I love you, love you, I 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 love you, I